ဒီတစ်ပတ်တင်ဆက်မယ့်အကြောင်းကတော့ဗုဒ္ဓဘာသာအကိုင်ခွဲများနဲ့မြန်မာနိုင်ငံကဗုဒ္ဓဘာသာသံဃာအကိုင်ခွဲများအကြောင်းပဲဖြစ်ပါတယ်။ဓမ္မမိတ်ဆွေများအနေနဲ့ဘௌဒ္ဓတာအဖြစ်လေ့လာမှတ်သားနိုင်အောင်တင်ပြရခြင်းဖြစ်ပါတယ်။တခြားမကောင်းတဲ့ရည်ရွယ်ချက်ဘာမှမရှိပါဘူးခင်ဗျာ။နိုင်ငံတကာအနေနဲ့ကြည့်မယ်ဆိုရင်ဗုဒ္ဓဘာသာဗုဒ္ဓသာသနာတော်နှစ်နှစ်တရာရောက်မှထေရဝါဒအကိုင်မာတန်ဂိကဂိုင်းဆိုပြီးဂိုင်းချင်းတစ်ခု꿰ပြသွားခဲ့တယ်။အာတောကမင်းချင်းနန်းတက်ပြီးသာသနာတော်နှစ်နှစ်နရာအတွင်းမှာထေရဝါဒဂိုင်းနဲ့မာတန်ဂိကဂိုင်းအပါဝင်ဂိုင်း꿰ပေါင်း18ဂိုင်းအထိရှိခဲ့တယ်လို့ဆိုပါတယ်။ထေရဝါဒဂိုင်းကနေ12ဂိုင်း꿰ပြီးတော့မာတန်ဂိကဂိုင်းကနေ6ဂိုင်း꿰တယ်လို့ဆိုရမှာဖြစ်ပါတယ်။AD 120ကနေ AD 162ခုနှစ်အထိအိန္ဒိယပြည်မှာစိုးစားခဲ့တဲ့ဂဏိရှက်ကမင်းကြီးလက်ထက်နောက်ပိုင်းမှာဗုဒ္ဓဘာသာကိုထေရဝါဒမဟာယာနနဲ့ဟိနယာနဆိုပြီးအဓိကအကိုင်းကြီး၃ကိုင်းအဖြစ်လူကြည့်များလာပါတယ် AD 12ရာစုအတွင်းကစပြီးအိန္ဒိယနိုင်ငံမှာဗုဒ္ဓဘာသာပျောက်ကွယ်သွားခဲ့တယ်လို့ဆိုပါတယ်အခုမြန်မာ့ခေတ်ကဘာမှာထေရဝါဒနဲ့မဟာယာနတို့လိုမျိုးထွန်ကားနေတဲ့ဂိုင်းတစ်ခုကတော့ဇင်ဝိပဒနာဂိုင်းဖြစ်ပါတယ်။ဒီဂိုင်းဟာဂျပန်နိုင်ငံမှာအထူးထင်ရှားတဲ့မဟာယာနဗုဒ္ဓဘာသာဂိုင်းကွဲတစ်ခုဖြစ်ပါတယ်။မြန်မာပြည်တွင်းဗုဒ္ဓဘာသာကိုပြန်ကြည့်မယ်ဆိုရင်တော့မြန်မာပြည်မှာဗုဒ္ဓဘာသာဝင်အလုံးကြီးပါထေရဝါဒအယူကိုလက်ခံယုံကြည်ကြပါတယ်။ဒီထေရဝါဒဗုဒ္ဓဘာသာထဲမှာလည်းမြတ်စွာဘုရားရှင်ဟောကြားတော်မူအပ်တဲ့သုတ်ဝိနည်းအဘိဓမ္မာလို့ဆိုအပ်တဲ့ပိဋကသုံးပုံတို့ကိုသာသနာပြုနေကြတဲ့ယဟန်တန်ကတော့ဂိုင်းကြီးကိုးဂိုင်း꿰နေပြန်ပါတယ်ဒီလိုဂိုင်း꿰ရဲဆိုပေမဲ့မပြောပါလောက်တဲ့လမ်းစဉ်ကျင့်စဉ်လေးများသာ꿰ပြခြင်းဖြစ်တယ်လို့ဆိုပါတယ်တန်ဃာဂိုင်းကြီးကိုးဂိုင်းနဲ့တမန်ချင်းကိုလေ့လာကြရအောင်နံပါတ်1သုဓမ္မာဂိုင်းတန်ခါဂိုင်းများတစ်စီးတစ်လုံးနဲ့ရှိစဉ်တုန်းကမြန်မာနိုင်ငံမှာတန်ခါအားလုံးဟာသုဒ္ဓမာဝင်ဆရာတော်ကြီးများရဲ့အုပ်ချုပ်မှုအောက်မှာရှိနေကြတာပါမင်းတုံမင်းကြီးလက်ထက်မှာရွှေကျင်ဂိုင်းခွဲထွက်သွားတဲ့အခါရွှေကျင်ဂိုင်းဝင်မဟုတ်တဲ့တန်ခါများကိုသုဒ္ဓမာဂိုင်းဝင်ဖြစ်ခေါ်ဆိုကြတာဖြစ်ပါတယ်နံပါတ်1ရွှေကျင်ဂိုင်းမင်းတုံမင်းကြီးက1214ခုနှစ်မှာရွှေကျင်ဆရာတော်ကိုသုဒ္ဓမာတို့ဆင့်ခေါ်ခွင့်မရှိရွှေကျင်ဆရာတော်လွတ်လပ်စွာတရင်သုံးနိုင်တယ်လို့အမိန့်ထုတ်ပြန်ခဲ့တယ်။အဲဒီအချိန်ကစပြီးရွှေကျင်ဆရာတော်ဘုရားကြီးဦးဇာကရရဲ့တပည့်တန်ဃာတော်ဆစ်ဆစ်တို့ကိုရွှေကျင်ဂိုင်းဝင်လို့ခေါ်ဆိုကြပါတယ်။နံပါတ်3ဒွါရဂိုင်းသုံးဂိုင်းတက္ကရ1214ခုနှစ်မှာပဲခူးတိုင်းအုပ်ဖို့မြို့ကဆရာတော်အရှင်ဥက္ကန္တဝိမာလာဟာမိမိတပည့်ယဟန်များနဲ့တီချာဂိုင်းခွဲခဲ့တယ်။အောက်မြန်မာနိုင်ငံမှာဟုတ်ဖို့ဆရာတော်ရဲ့ဂိုင်းကိုဒွါရဂိုင်းလို့ခေါ်ကြရတာကနေဒွါရဂိုင်းစတင်ဖြစ်ပေါ်လာတယ်။အဲဒီဒွါရဂိုင်းကအနောက်ချောင်းဒွါရဂိုင်းမဟာဒွါရဂိုင်းနဲ့မူလဒွါရဂိုင်းဆိုပြီးသုံးမျိုးထပ်ခွဲသွားကြပြန်ပါတယ်။အနောက်ချောင်းဒွါရဂိုင်းဒွါရဂိုင်းချုပ်ဟုတ်ဖို့ဆရာတော်ကြီးလက်ထက်မှာပဲငတိုင်းချောင်းရေတကွန်ချောင်းတိုက်ဆရာတော်ကြီးနဲ့ပတ်သက်ပြီးတော့အငင်းပွားစရာကိစ္စကြုံခဲ့ကြတယ်။အဲ့ဒီအချိန်မှာငဝွန်မြစ်ကိုအနောက်ချောင်းလို့အဲ့ဒီတမှာခေါ်ကြတယ်။အဲ့အနောက်ချောင်းကိုဆွဲပြူပြီးတော့မှရေကြီးငတိုင်းချောင်းတဝိုက်ရှိအဆိုပါဒွါရဂိုင်းကိုအနောက်ချောင်းဒွါရဂိုင်းလို့ခေါ်ကြတယ်။မဟာဒွါရဂိုင်းဒွါရဆရာတော်ကြီးနဲ့တပည့်များလာပြကြော်တရနေ့နဲ့လာဆန်းတရနေ့ရောက်မှသာတင်ဝင်ဥပုပ်ပြုကြတယ်လို့ဆိုပါတယ်1280ပြည့်နှစ်မှာတော့ဒွါရဂိုင်းဝင်တန်ဃာတော်များဟာအများနည်းတူလာပြည့်နှစ်နဲ့လာကွယ်နေများမှာပြန်ပြီးတော့တင်ဝင်ဥပုပ်ပြုကြပါတယ်အဲဒီဒွါရဂိုင်းမှာအခြားဒွါရဂိုင်းများထက်တန်ဃာရေအတွက်များပြားတဲ့အတွက်ကြောင့်မဟာဒွါရဂိုင်းလို့ခေါ်ရခြင်းဖြစ်ပါတယ်မူလဒွါရဂိုင်းဥပုပ်ဆရာတော်ဘုရားကြီးပြန်လို့တော်မူပြီးနောက်အချို့သောဒွါရဂိုင်းတန်ဃာများမှာဟုတ်ဖို့ဆရာတော်ကြီးချမှတ်ခဲ့သည့်အတိုင်းလာပြေကျော်တရေနေ့နဲ့လာဆန်းတရေနေ့တို့မှာတင်ဝင်ဥပုပ်ပြုမြဲပြုကြပါတယ်ဒီလိုနဲ့မူလတန်းရှိတဲ့ဒွါရဂိုင်းကို
မူလဒွါရဂိုင်းလို့ခေါ်ကြပါတယ်။နံပါတ်6ဝေလူဝန်နိကာယဂိုင်းရန်ကုန်မြို့ဗဟန်းရက်ွက်တိလရှင်ကျောင်းအတွင်းရှိဝါကျောင်းမှာနေထိုင်တဲ့အတွက်ကြောင့်အဲဒီဆရာတော်ကိုဝေလူဝန်ဆရာတော်လို့ခေါ်ကြပါတယ်။အဲဒီဆရာတော်ကဗဟန်းဝေလူဝန်ကျောင်းတိုက်ကိုတည်ထောင်ပြီးနောက်အင်းယာဝေလူဝန်ကျောင်းတိုက်စံချောင်းဝေလူဝန်ကျောင်းတိုက်ပတိန်နဲ့မြန်အောင်မြို့မှာရှိတဲ့ဝေလူဝန်ကျောင်းတိုက်များကိုတည်ထောင်ခဲ့တယ်။အဲဆရာတော်ရဲ့တပည့်အံဃာများကိုဝေလူဝန်ဂိုင်းလို့ခေါ်ဆိုကြတာဖြစ်ပါတယ်။နံပါတ်9စတုဘုံမီကမဟာသရီပဋ္ဌာန်ရဲ့တွင်ဂိုင်းစကိုင်းမျိုးရဲ့အနောက်ဘက်မင်းဝန်တောင်တန်းမှာပဇင်းထိုးငယ်များအတွင်တို့ရာမှာလိုင်ကိုဖြစ်လာပြီးရင်းလိုင်ကိုမှာဆရာတော်ကြီးတစ်ပါးတရားအားထုတ်သတင်းသုံးတော်မူခဲ့ခြင်းကိုကြောင်းပြုပြီးတော့မှငှက်တွင်ဆရာတော်ငှက်တွင်ဂိုင်းလို့ခေါ်ဆိုကြတာဖြစ်ပါတယ်။နံပါတ်10ကနဝီမုတ်ကူရုဂိုင်းဒဝေမြို့နယ်ကူရုရွာဆရာတော်ဟူကုံဒဝန္တဟာတောရတည်ဆောက်ပြီးတရားကျင့်သုံးလျက်ရှိပါတယ်။သာသနာပိုင်ပခန်းဆရာတော်က1258ခုနှစ်မှာရင်တောရကျောင်းဆရာတော်ကြီးကိုဆင့်ခေါ်ခြင်းမပြုနိုင်စေရန်သူရမဂိုင်းမှစာချုပ်တော်အမိန့်ထုတ်ပြန်ပေးခဲ့တယ်။အဲဒါကြောင့်အဲဆရာတော်ကြီးရဲ့တပည့်အစဉ်စစ်တို့ကိုကနဝီမုတ်တိကုရုဂိုင်းလို့ခေါ်ဆိုကြတာဖြစ်ပါတယ်။နံပါတ်9ဓမ္မယုတ်တိနိကာယမဟာယင်ဂိုင်းမဟာယင်အမည်ရှိဆရာတော်ကြီးကမော်လမြိုင်မြို့နယ်ကတိုးရွာမှာကျောင်းတိုက်တယ်ပြီးစာပေပို့ချတယ်။အဲဆရာတော်ရဲ့တပည့်အတန်ကများကိုမဟာယင်ဂိုင်းလို့ခေါ်ဆိုကြတာဖြစ်ပါတယ်။ယိုဒယာနိုင်ငံမှာရှိတဲ့မူလပင်မဂိုင်းရဲ့အမည်ကိုပူတွဲပြီးတော့မှဓမ္မယုတ်တိနိကာယမဟာယင်ဂိုင်းလို့ခေါ်ဆိုကြပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးကို like and subscribe နဲ့အားပေးကြပါဦး။ကျွန်တော်တင်ပြတဲ့အကြောင်းအရာများကိုဓမ္မမိတ်ဆွေများကဘယ်လိုမျိုးမြင်ပါသလဲ။ဓမ္မမိတ်ဆွေရဲ့အမြင်နဲ့ကြွားချတဲ့အချက်များကိုလည်းပဲ comment မှာ comment ပေးတော့ပါဦးနော်။ဒီလိုမျိုးဗီဒီယိုလေးကို select ပြီးတော့တင်အောင်မှာဖြစ်တဲ့အတွက်ကျွန်တော် channel ကို subscribe လို့ကိုမမေ့နဲ့ဦးနော်။နောက်ဗီဒီယိုတွေမှာပြန်ဆုံကြရအောင်။